အမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်ကစိတ်ကူးစိတ်သန်းကောင်းတဲ့တီထွင်သူတွေဟာသုံးပတ်မြင်ရုပ်လုံးကြွ 3D ပရင်တာနည်းပညာကိုအသုံးပြုပြီးကမ္ဘာရှေ့ဟောင်းအမွေအနှစ်ရုပ်ထုတွေကိုပုံဖော်ထုတ်လုပ်နေကြပါတယ်။ VOA သတင်းထောက်ဂျူလီတက်ဖို့သတင်းပေးပို့ထားတာကိုကိုရဲမင်းထွန်းကအပြည့်စုံပြောပြပါလိမ့်မယ်ရှင်။ လွန်ခဲ့တဲ့နှစ်ပေါင်း 2500 လောက်က ဂရိမပုပညာရှင်ကြီး Phidias က ဂရိဘုရားနာမည်ကြီး Zeus ပုံကိုထုတ်လုပ်ခဲ့ပါတယ်။ ဒီ Zeus နာမည်ကြီးရုပ်တုကို အိုလံပစ်ပြိုင်ပွဲတွေမွေးဖွားရာ အိုလံပီယာအရပ်က ကျောင်းတုံးအဆောက်အဦကြီးတစ်ခုထဲမှာထားရှိခဲ့တာပါ။ AD 900 စုနှစ်မှာတော့ရုပ်တုကြီးမီးလောင်ပျက်စီးခဲ့ရပါတယ်။ပုံတူတွေကိုတော့အဲ့ဒီနှစ်တွေကတည်းကထုတ်လုပ်နေခဲ့တာဖြစ်ပါတယ်။အခုတော့ Georgia ပြည်နယ် Kennesaw တက္ကသိုလ်ကစုနာမင်းကြီးရဲ့ပုံတူငယ်ကိုသုံးဘက်မြေ 3D ပရင်တာနည်းပညာသုံးပြီးဖန်တီးထုတ်လုပ်ခဲ့ပါတယ်။ I see it as a fun cool way to engineer နည်းပညာသုံးပြီးနည်းပညာဖန်တီးရတာနှစ်သက်စရာလို့ထင်မိပါတယ်။ဒါက engineer နည်းပညာရလေ့လာနေတဲ့ကျောင်းသားတွေနဲ့နည်းပညာကိုလေ့လာနေတဲ့ကျောင်းသားတွေအကြားအတူလေ့လာခွင့်ကိုရရှိခဲ့တာပါ။စက်ကရိယာတွေနဲ့နည်းပညာဖန်တီးရမှာနည်းလမ်းသစ်တွေရှာတွေ့လာကြပါတယ်။ ဇူနာမင်းကြီးရဲ့ရုပ်တုပုံစံငယ်ကိုပလတ်စတစ်နဲ့ပုံဖော်တာသတင်းပတ်6ပတ်လောက်ကြာမြင့်ခဲ့ပါတယ်။ဒီရုပ်တုပုံစံငယ်ကိုဂျော်ဂျီယာပြည်နယ်အက်တလန်တာမြို့မှာ1996ခုနှစ်ကကျင်းပခဲ့တဲ့အိုလံပစ်ပြိုင်ပွဲ20 ပြည့်အထိမ်းအမှတ်မီလန်နီယံဂိတ်ပြတိုက်ပြပွဲမှာခင်းကျင်းပြသဖို့ထုတ်လုပ်ခဲ့တာဖြစ်ပါတယ်။ It was so striking the difference of such a class. ရုပ်တုကမြင်သက်အံ့ဩစရာပါ။ရှေးအောင်ကနုံပစ္စည်းတစ်ခုနဲ့ဒါကိုဖန်တီးတဲ့အဆင့်မြင့်နည်းပညာကပြတိုက်လာတဲ့လူကြီးလူငယ်မျိုးအားလုံးကိုဖန်ဆားနိုင်ပါတယ်။ Kennesaw တက္ကသိုလ်ကကျောင်းသားတွေက 3D ပရင်တာနည်းပညာသုံးပြီးခေတ်သစ်ရုပ်တုတွေကိုလည်းပုံတူထုတ်လုပ်ပါတယ်။ We're very conscious of the educational ပညာရေးနဲ့ပြည်သူ့ကာပိုင်းဆိုင်ရာအဖို့တန်အမွေအနှစ်တွေကိုကျွန်တော်တို့ခေတ်မှာထိန်းသိမ်းစောင့်ရှောက်ဖို့အသိရှိနေရပါမယ်။ဒီအဖို့တန်အမွေအနှစ်တွေကိုနောက်ထပ်မျိုးဆက်တွေကိုလက်ဆင့်ကမ်းပေးနိုင်ဖို့ကျွန်တော်တို့အစွမ်းကုန်ကြိုးစားသွားမှာပါ။ရှေးဟောင်းအဖို့တန်အမွေအနှစ်တွေကိုပုံတူထုတ်လုပ်ထိန်းသိမ်းထားနိုင်ဖို့အတွက်အခုအခါမှာသုံးဘက်မြေ 3D ပရင်တာနည်းပညာရဲ့အခန်းကဏ္ဍကပိုပြီးအရေးပါလာနေပါတယ်ခင်ဗျာ